လောကကြီးထဲမှာလေကိုလိုချင်တဲ့အရာကိုတကယ်လိုချင်တကယ်ရတယ်နော်ဒါတစ်ချက်လက်တွေ့တွေကြီးပဲကိုစိတ်ထဲမှာကဆန္ဒလည်းပြင်းပြရတယ်ကိုလိုချင်တဲ့အရာကလည်းမှန်ကန်မှုရှိရတယ်တခြားသူပစ္စည်းမဟုတ်ဘူးပေါ့နော်ကိုဖြစ်ချင်တဲ့ကိစ္စတွေမှန်သမျှလိုချင်ရင်ရတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီစိတ်ကိုထည့်ထားတာငါဖြစ်ချင်တဲ့ဆန္ဒတွေကဖြစ်ကိုဖြစ်တယ်ဆိုတဲ့အတွေးမျိုးငါလိုချင်တဲ့အရာမှန်ရကိုရတယ်ဆိုတဲ့အတွေးမျိုးဒါပေမဲ့အချိန်တိုင်းတာတစ်ခုတော့စောင့်ရတယ်အချိန်တိုင်းတာတစ်ခုဆိုတာသူများတွေတစ်လအတွင်းမှာရပြင်မယ်ကိုကတစ်နှစ်မှရချင်လည်းရတယ်ဘာလို့ဆိုတော့ဒါကကိုယ့်ရဲ့ကံတရားနဲ့လည်းဆိုင်တယ်เนาะအောင်မြင်မှုဆိုတာကအချိန်တွေမတူဘူးတယောက်နဲ့တယောက်เนาะအချိန်မတူဘူးတချို့ရငငယ်ရွယ်အချိန်မှာအသက်20အချိန်မှာအောင်မြင်တယ်အသက်30 40မှာအောင်မြင်တယ်တခါတချို့တွေကျတော့အသက်ကြီးပိုင်းကျမှအောင်မြင်တယ်ဒါဘာဖြစ်လို့လဲကံမကောင်းလို့လားမဟုတ်ဘူးတယောက်နဲ့တယောက်ရဲ့ကံကောင်းခြင်းတွေဆိုတာအောင်မြင်မှုတွေရဲ့အချိန်တွေဆိုတာကမတူတာမတူတဲ့အတွက်ကြောင့်မလို့ငါကတော့သွားပြီးအသက်တွေရတာတော့ခုထိမအောင်မြင်သေးဘူးဆိုပြီးတော့စိတ်ကိုချလိုက်လို့မရဘူးအဲ့ဒါဥပမာပြောရမယ်ဆိုလို့ရှိရင်ဒီ KFC ပိုင်ရှင်လူတိုင်းသိကြတယ်သူအသက်60ကျော်မှအောင်မြင်တာအဲ့တော့သူ့အောင်မြင်မှုအချိန်ကအဲ့ဒီချိန်ကျမှရောက်လာလို့ဒါကြောင့်မလို့လုံးဝအားလျှော့စရာမလိုဘူးဖြစ်ချင်တဲ့ဆန္ဒပြင်းပြဖို့ပဲလိုတာဖြစ်ချင်တဲ့ဆန္ဒပြင်းပြရင်ရတယ်အောင်မြင်တယ်တေချာပေါက်ရတယ်ဒါပေမဲ့ကိုရမယ်ဆိုတာကိုတေချာပေါက်သိပြီးတော့မှအလုပ်ကိုပုံမှန်အေးအေးဆေးဆေးလုပ်သွားတာဇောကတ်နေတာမျိုးမဟုတ်ငါဘယ်တော့မှအောင်မြင်မှာလဲငါဘယ်တော့မှရမှာလဲဆိုတဲ့စိတ်မျိုးနဲ့လုံးဝမှာမဟုတ်ဘူးစိတ်အေးလက်အေးနဲ့ပဲတေချာပေါက်ငါလိုချင်တာရကိုရလာမှအချိန်တိုင်းတာတစ်ခုမှာဒီသဘောတရားကိုနားလည်ပေးရမယ်နော်နားလည်ပေးရမယ်ဘာလို့ဆိုတော့ဒီချက်ကအဲ့ဒီစိတ်တိုင်းကိုပဲကျဲလောက်ခဲ့တာဖြစ်တယ်နော်ဘာလို့ဆိုတော့အသက်အရွယ်တစ်ခုမှာအောင်မြင်ဖို့အကြောင်းပါလာရင်အသက်အရွယ်တစ်ခုကျမှပဲအောင်မြင်မှာအဲ့ဒါကြောင့်မလို့ကိုကဒါကိုကြည့်ပြီးဝမ်းနဲ့နေကြလည်းမလို့ဘူးအားငယ်နေကြလည်းမလို့ဘူးအဲ့တော့ဆန္ဒတစ်ခုတည်းငါဘယ်အသက်အရွယ်မှာအောင်မြင်ရမယ်နော်ငါဘယ်အသက်အရွယ်မှာအောင်မြင်ရမယ်ဆိုတာ target တစ်ခုချထားတယ်တချို့တွေအသက်30အတွင်းမှာငါချမ်းသာခြင်းနဲ့ငါအောင်မြင်ရမယ် target ချတယ်နော်ကိုဖြစ်ချင်တဲ့ဆန္ဒပြင်းပြတဲ့အတိုင်းလည်းလုပ်ပါစူးစမ်းပါနော်စိတ်ပြင်းပြစွာနဲ့အဲ့ဒီအသက်30အတွင်းမှာအောင်မြင်အောင်ဘာတွေလုပ်တယ်လဲအဓိကကိုဘာတွေစွမ်းဆောင်မှုရှိတယ်လဲကိုရဲ့စိတ်ကရောတက်လက်ကြလိုက်ဖြစ်နေရလားစိတ်ကတက်လက်ကြလိုက်ဖြစ်နေလို့မရဘူးတက်ခဲ့ဆိုတာတစ်ခုတည်းကိုတမတ်တည်းထားပေးရတယ်ငါတေချာပေါက်အောင်မြင်မယ်ရကိုရမယ်ဆိုတဲ့စိတ်အဲ့ဒီစိတ်ကတက်လက်ကြလိုက်ဖြစ်ပါမလားရပါမလားဆိုတာလုံနေရင်တော့လုံးဝမရအောင်เนาะအားကြောင့်မလို့ကိုလိုချင်တာရကျင်တယ်ဆိုရင်တေချာပေါက်ရတယ်အချိန်တိုင်းတာတစ်ခုလေးပဲလိုတာဘာဖြစ်လို့လဲအောင်မြင်မှုဆိုတာတယောက်နဲ့တယောက်အချိန်မတူလို့ဒါကြောင့်ဘယ်တော့မှဇွဲမလျှော့နဲ့လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်